အားလုံးပဲမင်္ဂလာပါဗောမြမာ ဒိုင်လူကြီးရဲ့အခန်းကဏ္ဍကလည်းအရှိပါလာဖြစ်ပြီးတော့ထူးချွန်ပြောင်းတဲ့ဆွမ်းဆောင်ရေးရှိကြတဲ့ဒိုင်လူကြီးတွေကတော့အများရဲ့သတိထားခြင်းကိုခံလာရပြီးနမဲကျော်ဒိုင်လူကြီးတွေဖြစ်လာခဲ့ပါတယ်။ဒါပေမဲ့တချို့ဒိုင်လူကြီးတွေကတော့သူတို့ရဲ့ထူးခြားလာတဲ့အမှုအကျင့်တွေနဲ့ဆုံးဖြတ်ချက်တွေကြောင့်နမဲကျော်ကြားနေတတ်ကြပြန်ပါတယ်။ဒီနေ့ဗီဒီယိုထဲမှာတော့မိုက်တင်ရဲ့ထူးခြားလ
ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့ကစားရာအဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့ပြည်သူ့
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူလူထုရဲ့အချက်အလက်တွေကိုပြသပေးသတိပေးရတဲ့ပွဲကိုထိန်းသိမ်းဖို့အတွက်တန်လူကြီးမှတောင်းဝန်ရှိရဲ့ဆော်ပေမဲ့လည်းမိုက်တင်ကတော့ကပြပြရကိုနှစ်သက်တဲ့တန်လူကြီးတူဦးလို့ဆိုရမှာပါ။ဟော့စကော့ကဖော်ပြထားတဲ့အချက်အလက်တွေကတန်လူကြီးမိုက်တင်ဟာပွဲစဉ်တစ်ခုမှာပြင်းပြအဝါကက် 3 ရက်တမ2ခွန်ကက်တိပြတ်သားလေးရှိပါတယ်။မိုက်တင်ရဲ့ကပြပြတ်သားမှုအကျန်းဆုံးရာသီကတော့2006-2009ဘောလုံးရာသီဖြစ်ပြီးတော့တရာသီလုံးမှာအဝါကက်ပြတရာ83ကနေအနီကက်ပြ69ကက်တိပရီးမီးယားလိမှာပြတ်သားခဲ့တာဖြစ်ပါတယ်။2009ခုနှစ်မှာတော့မိုက်တင်ရဲ့ပရီးမီးယားလိမှာပြတ်သားပြီးဖြစ်တဲ့အနီကက်ပြအရေးအတွက်ဟာတရာအထစ်ကိုရောက်ရှိခဲ့တာဖြစ်ပါတယ်။ နံပါတ်နဲ့ထိုင်လူကြီးရဲ့အခမ်းကဏ္ဍကိုလေးစားသမှုရှိသူမိုက်တင်အနေနဲ့ကိုင်းထဲမှာဆုံးဖြတ်ချက်တွေကိုပြတ်သားသလောက်ကစားသမားတွေကိုမိမိနားကိုချင်းကပ်ပြီးတစုံတရာပြောဆိုဖို့အသနာခံမှုကြိုးပမ်းလာရင်လည်းကိုယ်အိမ်ဒီနဲ့ကိုနေတတ်သူဖြစ်ပါတယ်။မိုက်တင်ကကစားသမားတွေသူ့ကိုလာရောက်ထိတွေ့လာကြတာမှလက်ခံလက်ရှိသူတူမဟုတ်ပါဘူး။နံပါတ်3ကစားသမားတွေကိုထိတွေ့ကြည်စဲတဲ့သူ မိုင်တင်းအနေနဲ့ကိုယ်တိုင်ကကစားသမားတွေလာထိလက်သက်မခံသူဖြစ်ပေမဲ့လည်းသူစိတ်လိုလက်ရရှိရတဲ့အခါမျိုးမှာဆိုရင်တော့ကစားသမားတွေကိုတွားရောက်ထိတွေ့ရိုက်ပုတ်လို့ရှိသူတူဖြစ်တဲ့စွာကိုတွေ့ရပါတယ်။မိုင်တင်းအနေနဲ့ပွဲကစားနေစဉ်အတွင်းမှာရောပွဲပြင်မှာဒိုင်လူကြီးတူဖြစ်ရက်တီနီရဲ့အချိန်မှာပါကစားသမားတွေကိုပုတ်ရိုက်တာမျိုးလုပ်တတ်ပြီးတော့အထူးသဖြင့်ကစားသမားတွေရဲ့တင်မားကိုရိုက်လ
Habanigo, Rio Matanima, Amia, Yagu Tana, and now Duyavare, Tatamolo, Mighty Ha, Smart Thing, Tanu, Gilo, Women, Tarad, Leshinavare, Abu Muria, Mighty Ha, Smart Thingo, Ape, Gunilu, Yusaya, Tale, Nawaima, Smart Thing, and Patamia, Burima, Mighty Ho, Quinle, Tanu, Gip, Samuel, Sijem, Mishira, go to Yavare. Namanga, Mighty Trap, Meruva, Britala. Tanuji, my day in a spa thing or abbey, a chug at the meditama. Lip to clear, tram meruva thing or abbey jenny, my day at Vuriga online mandala gave a day. My day in a tram meruva a thing at poison Google, dial abbey gay at Pibio, Luo Jarima, let the lamount jammy or abbey near my day at Pony Dugaro, Tisha gay the Apipari. Tanuji, my day at Tutabi, Nalia cut it, not at Pumurigaro. Bolong by the way, Masami, ma, Grinema, bent out tired, Bubang Lady go, Manita da. Drebet Taluji, a word sorry go, Nesomu Shimishi, like a neck and da. Bolongo, what had a done it? Guinema, Jelle Shadalo, had been Bulo Jari with Jabari. Tabi, Mazade Miga Gazagere, Voba Hedda at Dine, Aston Villa at Dino Gazagere, Premier Lake Poesima, Napet at Dink Gazadamari, Atinyani Gizabime, Lend up Pibio, Soba Piago, ACC Yeti Nigere, my dear Habangali, Jojagi the Atipari. Below Pipi, my dinner or do it two tabby or Nalia cut it at Dumo, Sopia Terine, Polongari Massa, let Jelandis Epipari, the Tugaro, my dear at Dumurigo, the Mood two tied the Samut Kupi Kazajaware, the Zarangaro, my dear Grinlet. ဖြစ်ပောင်းဝင်ခဲ့တဲ့ပွဲတွေဟာစိတ်ကန်စားမှုတစ်ခုတစ်လေကိုတော့ပေးဆွမ်းနိုင်လိမ့်ရှိတာပဲဖြစ်ပါတယ်ပရိသတ်ရဲ့အနေနဲ့ရောထူးခြားတဲ့အပြုမူတွေနဲ့တန်လူကြီးမိုက်ခြင်းကိုသဘောကျရလားဆိုတော့လဲဖြေပေးခဲ့ကြပါဦး